Chelsea go United England ma ma phet mne nai ga za nai bu lo de pwae chu tong da che United ye di sin ma pwae che kala ga do sa tin lo la bi phet par de tong ya da pwae nong ga za ya me boxing day kala ma United do akhu lo dan ya ya ga za da ma mya pya nei bon ne lwe ba ma la so da so yin sia a do kaung ma de da de ma ka de be ga za da ma ri ye sait da cha nei de ga za han sait pya la pya phet nei de pounsan ni ga le mi ya twi ya da a do ko a sin ma pye ba bu a khu so yin England media ji de ga United ye awin legan pyatana le ne patat pi a pyai san ko phop pya nei ja da ba tadin ma la man la ma tei be me dilo media re ga ni ma cha khana phop pya khan ni ya da ga a tin twa ma kaung ma bu United ye awin legan tadin a pyin ko thwat da ga thu san ne kaisa daw le ma hou ba bu ho yakin nong ga ban ha ne morin ho lat thak ga ni socia a khu tan ha lat thak thi ma yo nai aw ko tadin ni ga thwat ni khe da ba a khu so yin le Manchester Evening News tadin thana ye journalist tu phit de Samuel Lucas ga Manchester United အသင်းရဲ့အဝင်လေကန်းကအတော်လေးကိုအချိန်လေးစိုးရနေပြီးကစားသမားတွေရောအသင်းကဝန်ထမ်းတွေပါတန်ဟက်ရဲ့ဝင်တွင်ကွင်းပြင်စီမံခန့်ခွဲမှုအပိုင်းတွေကိုအယုံကြည်မရှိတော့ဘူးလို့ဖော်ပြထားခဲ့ပါတယ် ESPN နဲ့ Sky Sport သတင်းဌာနတွေကလည်းဒီလိုသတင်းမျိုးစင်တူသတင်းတွေတင်ခဲ့သလို Daily Mail သတင်းဌာနကလည်းအသေးစိတ်တင်ခဲ့သေးတာပါသူတို့ဖော်ပြခဲ့တာတွေကတော့ကစားသမားတွေအနေနဲ့တန်ဟက်ရဲ့နေ့စနစ်ပိုင်းကိုမေကွန်းနေထုံနေကြကြောင်းနဲ့50ရာခိုင်နှုန်းသော United ကစားသမားတွေကတန်ဟက်ကိုအယုံကြည်မရှိတော့ကြောင်းတွေပဲဖြစ်ပါတယ်ဒီဖြစ်ရတဲ့ကို United ဘက်ကတုံ့ပြန်ခဲ့ပုံကတော့ရှင်းပါတယ်။အဆိုပါသတင်းဌာနတွေကသတင်းနောက်တွေကိုအတင်ရဲ့သတင်းစာရှင်းလင်းပွဲကိုမတ်တက်ခိုင်းတာပဲဖြစ်ပါတယ်။အခုဆိုရင် Manchester United က Old Trafford မှာကစားမဲ့ Chelsea တင်းရဲ့ပွဲချုပ်သတင်းစာရှင်းလင်းပွဲကိုအတင်နဲ့ပတ်သက်ပြီးမကောင်းသတင်းတွေတင်ခဲ့တဲ့ Manchester Evening News သတင်းဌာနရဲ့သတင်းထောက် Samuel Lucas, Mera သတင်းဌာနသတင်းထောက် David McOnee, Sky Sport သတင်းထောက် Sabat Sui ကိုနဲ့ ESPN သတင်းထောက် Rob Dawson တို့ကိုတက်ရောက်ခွင့်ပိတ်ပင်လိုက်တာပဲဖြစ်ပါတယ်။ဒါလည်းကောင်းပါလေအတင်းကရလက်စုံနေပါလေစုံနေဒီလိုရုံထင်ကြောင်တင်ဖြစ်စရာကောင်းတဲ့သတင်းတွေကိုဖျက်နေတဲ့သတင်းတော့တွေကိုဘန်းလိုက်တာကအကောင်းဆုံးတုံ့ပြန်လိုက်တာပါ United အနေနဲ့မီဒီယာတွေပြောနေသလိုမျိုးအဝေလဲကမပြိုလဲဘူးဆိုတာ Chelsea နဲ့ပွဲမှာတက်တည်ပြဖို့လိုအပ်ပါတယ်အကယ်၍ရှုံးနေခဲ့မဲ့ဆိုရင်ဒီသတင်းတွေကပို့ပြီးတော့ကြဲလောင်လာနိုင်တာပါ United ဟာ Chelsea ကိုနောက်ဆုံးကစားခဲ့တဲ့6ပွဲဆက် Premier League မှာမရှုံးနေခဲ့ပါဘူး9ပွဲတည်ကြထားပြီးတော့တပွဲအနိုင်ရရှိထားခဲ့ပါတယ်ဒါပြင် United ကChelsea ကို Old Trafford မှာမရှုံးတာအတော်လေးကိုကြာနေခဲ့ပါပြီ။ဒါကြောင့်အစင်လာရကတော့ United ကအများကြီးတာပါတယ်။ United ဟာလက်ရှိမှာအဆင့်9နေရာမှာရပ်တည်နေပြီးရာသီကုန်မှာဥရောပဝင်ခွင့်ရရှိခြင်းနဲ့ဆိုရင်တော့ဒီလိုပွဲမျိုးကိုအနိုင်ရရှိဖို့ကြိုးစားသွားရမှာပါ။ခန်းစစ်ပိုင်းမှာများမှုကို United အနေနဲ့ပြင်ဆင်နိုင်ဖို့လိုအပ်ပါတယ်။တစ်ဖက်မှာ Chelsea တင်းရဲ့ခန်းစစ်ပိုင်းကလည်းအမှားများပါတယ်။ကိုမောင်းကိုယ်တိုင်ပြင်ဆင်ထားနိုင်ဖို့လိုအပ်တယ်လို့ပြိုင်ပတ်ရဲ့အမှားကိုလည်းအသုံးချနိုင်ဖို့လိုပါတယ်။Chelsea နဲ့ပွဲမှာ United ခင်းကျင်းလာနိုင်တဲ့လူစင်းကိုခံမှန်းကြည့်ရမယ်ဆိုရင်တိုက်စစ်ကိုပွိုင်လမ်းမဲ့ဥဆောင်လာနိုင်ပြီးဘဲတော်မမဂါနာချိုညာတော်မမရက်ဖို့တို့ပဲဖြစ်လာနိုင်ပါတယ်။ဂွေလဲကတော့ Bruno, Tomine နဲ့ Mainu တို့ဖြစ်ဖို့များမှာပါ။ခံစစ်မှာ Lucio, Maguire, Lindelo, Bissaka နဲ့ဂိုးသမားကတော့ Onana တို့ဖြစ်ပါတယ်။ဒီပွဲဟာဒီစမောက်ပွဲချက်ကာလအတွက်အဆပြိုးလိုက်တာပါ။ United ဟာ Liverpool, Bayern Munich တို့နဲ့လည်းဇက်တိုက်ကစားရဖို့ရှိနေပါတယ်။ဒါကြောင့် United တို့Chelsea ကိုအင်ကွင်းမှာမဖြစ်မနေအနိုင်ကစားဖို့လိုအပ်နေတာပါ Chelsea ကလည်းခြေစွမ်းမှန်တဲ့အသင်းမဟုတ်တလို့တိုက်စစ်ပိုင်းကလည်းဂိုးရရှိဖို့အတွက်ရုန်းကန်ရတဲ့အသင်းဖြစ်ပါတယ် United အနေနဲ့မဖြစ်မနေအနိုင်ကစားဖို့လိုအပ်ပြီး Old Trafford မှာအမှတ်ပြည့်ရယူသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆုံးနေကြည့်ရှုပေးခဲ့ကြတဲ့အတွက်လည်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်